အားလုံးမင်္ဂလာပါဒီနေ့ဟာတင်တို့အတွက်ပျော်ရွှင်ချမ်းမြေ့ပြီးတော့အောင်မြင်တော်နေ့ဒီနေ့ဖြစ်ပါစေလို့ကျွန်တော်ဆုတောင်းဆန္ဒပြုပါတယ်တင်တို့ရဲ့လှုပ်လေရာခိုင်လေရာမှာလည်းအောင်မြင်ခြင်းပေးပါစေဤနှုတ်ကပတ်တော်ကိုနာဆင်ခြင်းအားမြင့်ဖြင့်လည်းဘဝရဲ့အခက်ခဲဘဝရဲ့ပြဿနာများကနေနေအမိလို့အောင်မြင်ခြင်းကိုရနိုင်တဲ့အကောင်းဆောင်များဖြစ်နိုင်ဖို့ရန်တင်တို့အသီးသီးကိုဖော်ဖျားကောင်းကြီးချပေးပါစေအာမင်ကျွန်တော်ဒီနှစ်မှာနေဟမိကိုစေလွတ်ခြင်းဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်အနေနဲ့တမန်ကျမ်းစာကိုဖတ်ပြီးတော့ဆွေးနွေးရအောင်ဖရာလိုတော်တိုင်းနားလည်နိုင်အောင်ကျွန်တော်ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောမေတ္တာတော်ရှင်ဖာနေဟမိစကားပြောနိုင်ဖို့ရန်လေးလအစာချောင်ဆုတောင်းပေးဆောင်ပါ၏ဤကဲ့သို့ကျွန်တော်တို့သည်လည်းအခက်အခဲကြုံရသောအခါစိတ်ရှည်စွာဆုတောင်းခြင်းအဖြစ်ကျွန်တော်ကိုရောဤနာညောင်းမှုကိုစောင့်ပြီးအခက်ခဲများကိုကြော်လွားနိုင်သောသားများသမီးများဖြစ်စေတော်မူပါဘောအတွင်အောင်မြင်ခြင်းကိုပေးတော်မူပါခရစ်တော်၏နာမတော်ဖြင့်ယေရှုတင်လက်ဆုတောင်းပါ၏ဖာအာမင်နေဟမိအနေနဲ့ခါတိုင်းလိုပဲရှင်ဘီရင်ကြီးကိုဒီစပြည့်ရင်ဆက်အဲ့လိုဆက်တဲ့ခါမှာရှင်ဘီရင်အနေနဲ့ဘာပြောလဲဆိုတော့ဒီနေ့တင့်မြတ်နာမကောင်းပါလားမตาမရာဖြစ်ပါလားเนาะဖြားတာလည်းမဟုတ်ဘူးဒါနာတာလည်းမဟုတ်ပဲねဘာပြဿနာရှိလဲလို့မေးလိုက်တယ်မေးလိုက်တဲ့ခါမှာလဲဒီနေဟမိအနေနဲ့အင်မတန်မှเนาะသူတို့ရဲ့နေရာသူတို့ရဲ့ထုံးစံအရကြည်လိုက်တဲ့ခါအင်မတန်မှကြောက်ပြီးတော့ဘယင်ကြီးအသက်တော်ရာကျော်ရှိပါစေเนาะကျွန်တော်လျှောက်ရပါတော့မကြောက်ရွံ့မိပါတယ်ဆိုပြီးတော့ကျွန်တော်ဘိုးဘွားတွေနေထိုင်ခဲ့တဲ့နေရာဘိုးဘွားတွေခေါင်းချခဲ့တဲ့ဂျေရုဆလင်မြို့ဟာယန္တူတွေတိုက်ခိုက်တယ်ယန္တူတွေဖျက်ဆီးတယ်မိလောင်တယ်အဲ့ဒါကျွန်တော်ဘယ်လိုပြုံးရွှင်စွာနေနိုင်မလဲလို့ပြောလိုက်တဲ့ခါမှာရှင်ဘီရင်နေနဲ့ဆိုရင်ဒါဆိုရင်မလုပ်ချင်တယ်လေလို့မေးလိုက်တဲ့ခါမှာရှင်ဘီရင်နေနဲ့နေဟမိရဲ့တောင်းဆိုမှုကိုနော်ပေးပြီးတော့ဒီအမိန့်စာကိုပေးတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပထမအမိန့်စာထဲမှာပါတဲ့အရာတော့ဗာလဲဆိုတော့နေဟမိကိုတော့ဒီရှုရှန်နန်းတော်ကနေပါလက်စတိုင်းမှာရှိတဲ့ဂျေရုဆလင်မြို့ကိုသွားဖို့ခွင့်ပေးတယ်သွားဖို့ခွင့်ပေးရုံမကဒီစာထဲမှာဒီရှမာရိလူမျိုးရဲ့ခေါင်းဆောင်ဖြစ်တဲ့တမ်ဘလပြီးတော့အာမန်လူမျိုးခေါင်းဆောင်ဖြစ်တဲ့တောဘီပြီးတော့အာရဗ်လူမျိုးခေါင်းဆောင်ဖြစ်တဲ့ဂေရှန်သူတို့အနေနဲ့နေဟမိရဲ့လုပ်ငန်းကိုမနှောက်ရှက်ရုံမကပဲလိုအပ်တဲ့ငွေရေးကြေးလိုအပ်တဲ့အစားအသောက်ကိုအခွန်ထဲကနေပေးဖို့ရန်စာထဲမှာရေးသားထားတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရဒီစာကိုဒီဧသေလတို့ကိုအမြဲချိန်ချောက်တယ်အမြဲနှောက်ရက်တယ်သူတို့ရဲ့လုပ်ငန်းကိုဖျက်ဆီးတယ်ခေါင်းဆောင်တွေဖြစ်တယ်တံပါလတ်ကိုပြရတယ်တောဘီကိုပြတယ်ဒီဒီဂေရှန်ကိုပြတယ်ဆိုတာတွေ့ရဒါမကဘဲနဲ့ဘယင်ကြီးရဲ့အမိန့်စာထဲမှာပါလဲဆိုတော့နော်နေဟမိယဘာတောင်းလဲဆိုတော့ဘိမှန်တော်စောက်တဲ့နေရာမှာအကာအတွက်ဖြစ်စေစီးလင်းအတွက်ဖြစ်စေတကားအတွက်ဖြစ်စေတစ်တေလိုတဲ့အတွက်ကြောင့်ဒီဥယျင်ထိန်းတနည်းအားဖြင့်ပြောမယ်ဆိုရင်တစ်တော်ဝင်ကြီးဖြစ်တဲ့အာဆပ်စီကနေလိုဒလောက်နော်တစ်တုံးဖြစ်ဖြစ်တစ်ပြားဖြစ်ဖြစ်တစ်သားဖြစ်ဖြစ်ပေးဖို့ရန်ဘယင်ကြီးအနေနဲ့နော်စာထဲမှာအမိန့်ပေးပြီးတော့ရေးထားတယ်ဆိုတော့ကျွန်တော်အနေနဲ့တွေ့ရနေဟမိအခိုင်းနဲ့ငယ်ကိုကျွန်တော်တို့အနေနဲ့ဖတ်ရအောင်နေဟမိအခိုင်းနဲ့ငယ်ကိုထိုအခါမြင့်အနောက်ဖက်မြို့ဝင်တို့ထံသို့ငါရောက်၍ရှင်ဘီရင်၏မိတော်စာကိုပြ၏ရှင်ဘီရင်သည်လည်းတတ်မိုးနှင့်မြင်းစည်းသူရဲတို့ကိုငါနှင့်အတူစေလွတ်တော်မူသည်ဒီနေရာကိုကျွန်တော်တို့စဉ်းစားလိုက်သူတို့အနေနဲ့အေးဒလာလူတွေရဲ့ဒီเยรูซาเล็มတီစောက်ချင်းကိုသူတို့နောက်ရှက်ယုံမကနောက်ဆုံးရက်တန့်အောင်ပါဒီဘယင်မင်းမြတ်စီကိုစာတင်ထားတယ်ဘယင်မင်းမြတ်လည်းခစ်တက်ရဆိုင်ထားပေမဲ့အခုကျတော့နေဟမိလာတာရိုးရိုးလာတာမဟုတ်ဘဲနဲ့ဘယင်စစ်တပ်နဲ့เนาะအချံအရာနဲ့လာတယ်ဆိုတာတွေ့ရ
စစ်သားတွေစိုက်မြင်တတ်တွေเนาะခြေလင်တတ်သားတွေလက်နဲ့အပြစ်ဆုံးနဲ့လာတယ်အမိန့်စာနဲ့လာပြီးတော့သူတို့အနေနဲ့လိုအပ်တဲ့မြတ်ကိုဂျူးစေအတွက်ကူညီရမယ်ဂျေရုရှလင်အတွက်ကူညီရမယ်အဲ့လိုဖြစ်တဲ့ခါမှာအချိန်နေဟာလုံးဝပြောင်းလဲသွားတယ်ဆိုတာကျွန်တော်တွေ့ရတယ်နေရာမရနေနဲ့ခုနဗျင်းเนาะစစ်တပ်နဲ့ เยรูซาเล็มကိုပြန်ရောက်တာ BC 4 4 5 4 6 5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 
比如喏，到比阿蒙庙啥耶，阿木坛的路条片的，比如吉祥吉祥阿罗，阿拉布鲁表达的，他们咩？的伊东丹比呢，摩巴丹比个奥苏的，的路的来庙文片的，的伊索尔丹比也灭的片嘛，是的，就阿庙片嘛，你来的就阿西片嘛，你比如比巴文杰嘛，你比如伊德拉的个庙庙，闹些颜色的路片的。哎，对了，基督教是嘛？的主席啊，撒玛利亚的国，伊们嘛蒙的，是啦，大地教来办的。就那佛爷耶稣的教，那汤塞可能苦，撒旦巴拉嘛，以色列要的，的约旦派来要的，以及派来要。就那罗亚托雷斯盖亚，主神有的没撇的，都阿爸表来说，你那可以讲他撒天嘛，高的撒玛利亚表他的。那边没下马一点啊，高那都要忙不起舞的。哎，对讲，昨天呢，第一次嘛下马一点啊，就是个多多闹些的，多多带开的，对讲，啊，苦吃吃吃到嘛，昨天呢，都要呢都要，哦，啊，因为他们蒙地家的，是来对呀的，可能讲到别的地方呗，昨天也，喏，也出，接下来的。给下咯，然后一顿呢，毛白个欧苏的，没有文凭的，的多比亚咯，阿蒙没有啥也木产品的，丹巴拉个咯，夏玛丽也没有文凭的，是啦，对呀的。一个月面积也没呢，你还没要来的，不然是单呢要来的，是啦，就那对呀的。哎，对了，你你那嘛，你的路的你呢？不老，马那路偏不嘞，温度偏不嘞，不老，岁数不嘞，所以就那呢呢，看蛮难的。哎，对了，就看的嘞，就那呢呢，不亚大偏的呢，的，阿弥陀佛，我们三沙呀，没比我们路就那天的。但别没讲啥，他妈起来的看嘛，不亚的看，有一辈没，都看没有没有看啥样的路，你还是的。就那罗库表内的以色列，怕亚亚西先呢，没罗巴夏干呢，耶路撒冷库边呢，把他们阿都独地阿都边呢，特别没开开米亚伊看呀。耶路巴江沙他们大卫，怕亚干先不然对约伯没，都阿在倒嘛路边的在青龙边呢呀，哎对叫，喏，他看的嘞就那个巴伯内的看嘛，阿都怕亚大撇的，阿都怕亚大没撇的。我阿弥陀的情嘛，菩萨不嘛是嘞；我罗僧耶尼的情嘛，菩萨不嘛是嘞。罗菩萨故阿毗顶达的，菩萨噶切切灭的，菩萨毗的。菩萨也达阿弥的故，夏玛利的呢？菩萨也印度的阿弥带开的路，萨达玛那呢都闹来的呀？菩萨达阿弥的故，阿弥闹些的带开的，所以就罗第二比罗，卢卡要的卡，菩萨故毗灭的呢？佛爷也印度的，阿拉乌苏拉提亚比罗，佛爷古内哈米罗，永吉巴阿古巴杜塔巴苏达巴，佛爷等罗也克克卡尼，阿乌面前卢米亚前古贝玛皮巴的，内哈米盖都佛爷古阿古前片，那乌苏嘛阿乌面的达的特米的皮布等罗阿龙古帕皮亚，高尼恰贝巴西，阿门。